ပြည်သူများအားလုံးမင်္ဂလာပါရှင်မြမကိုချန်နယ်မှာပြန်လည်ကြိုးစားလိုက်ပါရယ်2024ခုနှစ်ဇန်နဝါရီ29ရက်နေ့နေ့စဉ်မိုးလီဝသတရင်းနေ့ကိုစတင်တင်ဆက်ပေးမှာဖြစ်ပါရယ်ဘင်္ဂလားပင်လောချင်းနီကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လောရှေ့တောင်ပိုင်းတို့မှာတိုင်သင့်တဲ့မှာတိုင်ထူတန်နေပြီးစံဘင်္ဂလားပင်လောမှာ တိုင်းသင့်တဲ့ဖြစ်တော်နေပါရဲ့ရှင်ယနေ့ညနေတီကမန်းကျရမကွေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်မှာရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာတိုင်းသင့်တဲ့ဖြစ်တော်နေမှာဖြစ်ပြီးရန်ကုန်တိုင်းဒေသကြီးချင်းပြည်နယ်မွန်ပြည်နယ်နဲ့နေရာကျကျတို့မှာကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတော့နေရာကွက်ကြောင့်မိုးထစ်ကြောင်ရွာနိုင်ကရွာရန်ရအောင်80%ဖြစ်ပါတယ်မြမပင်လယ်မြမလှိုင်းသင့်တဲ့ရှ
သကြီးတပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေးပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်သောမှာနေရာကျကျမိုးထစ်ထုံရွာနိုင်ပြီးနေပြည်တော်နဲ့ဤတွိုက်တွေယနေ့ညနေထိခန့်မှန်းချက်အရနေရာကွက်သောမိုးနှင်းငယ်ထစ်ထုံရွာနိုင်ကရွာရင်ရောင်း60ဖြစ်ပါရဲ့ရှင်ရန်ကုန်မြို့နယ်ဤတွိုက်တွေယနေ့ညနေထိခန့်မှန်းချက်အရနေရာကွက်သောမိုးနှင်းငယ်ထစ်ထုံရွာနိုင်ပြီးရွာရံ80ဖြစ်ပါတယ်။မန္တလေးမြို့နယ်နီးထွက်တွေယနေ့ညနေတီခမ်းမန်းကြရာတိမ်တင့်တင့်ဖြစ်ထွန်းနေမှာပါရှင်။ပင်လယ်ပြင်ခီးထွက်မိုးလေဝသခမ်းမန်းချက်တွေဟာဘင်္ဂလားပင်လယ်အော်ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရှေ့တောင်ပိုင်းတို့မှာတိမ်တင့်တင့်မှာတိမ်ထုတက်နေပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိမ်နှင်းငယ်မှာတိမ်တင့်တင့်ဖြစ်ထွန်းနေပါတယ်။ရန်ကုန်မှာတနင်္သာရီကင်းရင်တခြားပင်လယ်ပြင်ခီးထွက်မိုးလေဝသခမ်းမန်းကြရာယနေ့မွန်းတက်မှာနောက်24နာရီတွင်နေရာကွက်သောမိုးထစ်ထုံရွာနိုင်သလိုအမြင့်တာ၄မိုင်မိုးရွာစဉ်တမိုင်ခန့်ရေပြင်လေအရှိသမို့အရှိမြောင်တနားီကိုပင်လယ်မိုင်၅မိုင်မှ၁၀မိုင်တခါတရံမိုင်25မိုင်မှမိုင်30လှိုင်းချင်းဤလှိုင်းတင်တင်ရှိပြီးလှိုင်းမြင့်မှာခုနှစ်ပေတိမြင့်တက်နိုင်ပါတယ်ရန်ကုန်မှရခိုင်ကင်းရင်းတလျှောက်ပင်လယ်ပြင်ခီးအတွက်မိုးလေဝသခန့်မှန်းချက်ရာယနေ့မွန်းတက်မှနောက်24နာရီတွင်တိမ်တင်တင်ဖြစ်ထွန်းကအမြင့်တာ၅မိုင်ဒီပြင်းလေးအနောက်သို့မဟုတ်အနောက်မြောက်တနားီကိုပင်လယ်မိုင်၅မိုင်မှ၁၀မိုင်တခါတည်း25မိုင်နဲ့လှိုင်းတင်တင်ရှိကလှိုင်းမြင့်မှာ၄ပေမှ9ပေခန့်တိမြင့်တက်နေတာကိုမြင်တွေ့ရပါတယ်ရှင်။ပြည်နယ်နဲ့တိုင်းတွေအတွက်အချိန်ကာမဟုတ်မိုးရွာသွန်းနိုင်မယ့်အခြေအနေတွေဖြစ်ပေါ်နေပြီးမုံပြင်းနဲ့မိုးရွာနိုင်တဲ့အခြေအနေတွေဟာဇန်နဝါရီ26ရက်နေ့မှ28ရက်နေ့ထိရွာရံရာခိုင်နှုန်း40မိုးရေချိန်8မီလီမီတာခန့်ဖြစ်ပြီးသရင်ပြည်နယ်မှာဇန်နဝါရီ25 26မှာ29 28ရက်ထိရွာရံနှုန်း55ရာခိုင်နှုန်းနဲ့မိုးရေချိန်17မီလီမီတာခန့်တနင်္သာရီတိုင်းမှာဇန်နဝါရီ23ရက်နေ့မှာ28ရက်နေ့ထိရွာရံရာခိုင်နှုန်း85ရာခိုင်နှုန်းနဲ့မိုးရေချိန်15မီလီမီတာခန့်ရန်ကုန်တိုင်းရှေ့ပိုင်းခရင်းသုံးကောမှာမိုးရွာနိုင်တဲ့အခြေအနေဟာဇန်နဝါရီလ28ရက်နေ့ထိရွာရံနှုန်း15ရာခိုင်နှုန်းနဲ့မိုးရေချိန်1မီလီမီတာခန့်မန္တလေးတိုင်းထပ်ပိုင်းတပိတ်ချင်းမြို့နယ်အတွက်မိုးရွာနိုင်တဲ့အခြေအနေတွေဟာဇန်နဝါရီ25ရက်နေ့မှစတင်ပြီး28ရက်နေ့ထိရွာရာခိုင်နှုန်း40ရာခိုင်နှုန်းဖြစ်ပြီးမိုးရေချိန်5မီလီမီတာခန့်စကိုင်းတိုင်းလေပိုင်းနဲ့ထပ်ပိုင်းမိုးရွာနိုင်တဲ့ဇန်နဝါရီ25ရက်ရွာရာခိုင်နှုန်းမှာ50ရာခိုင်နှုန်းနဲ့မိုးရေချိန်10မီလီမီတာခန့်ချင်းပြည်နယ်မိုးရွာနိုင်တဲ့ခြေနေတွေဟာဇန်နဝါရီ24မှ28ရက်ထိရွာညာကိုင်းနှုံး85နဲ့မိုးရေချိန်15မီလီမီတာခန့်ကချင်ပြည်နယ်မှာတော့ဇန်နဝါရီ25မှ28ရက်နေ့ယနေ့ထိရွာညာကိုင်းနှုံး90ရာခိုင်နှုန်းနဲ့မိုးရေချိန်4မီလီမီတာခန့်ရှမ်းပြည်နယ်မြောက်ပိုင်းမိုးရွာနိုင်တဲ့ဇန်နဝါရီ25မှယနေ့29ရက်နေ့ထိရွာညာကိုင်းနှုံး55ရာခိုင်နှုန်းနဲ့မိုးရေချိန်17မီလီမီတာခန့်ရှမ်းပြည်နယ်ရှေ့ပိုင်းမိုးရွာနိုင်တဲ့အခြေအနေဟာဇန်နဝါရီ26မှ28ရက်နေ့ထိရွာရာခိုင်နှုန်း55ရာခိုင်နှုန်းနဲ့မိုးရေချိန်3မီလီမီတာခန့်ရှမ်းပြည်နယ်တောင်ပိုင်းရဲ့အခြေအနေတွေနဲ့ကတော့မိုးရွာနိုင်တဲ့အခြေအနေမရှိသလိုကြားပြည်နိုင်မှာလည်းမိုးရွာနိုင်မယ့်အခြေအနေမရှိပါဘူး။ဧရာဝတီတိုင်းမှာလည်းမိုးရွာနိုင်မယ့်အခြေအနေမတွေ့ရသေးပေ။ပဲခူးတိုင်းမှာမကွေးတိုင်းမှာလည်းမိုးရွာနိုင်တဲ့အခြေအနေကိုမမြင်တွေ့ရသလိုမန္တလေးတဲအောင်ပိုင်းနဲ့နေပြည်တော်တို့မှာလည်းရခိုင်ပြည်နယ်အထိ
ိုးရွာနိုင်မဲ့အခြေအနေတွေကိုမမြင်တွေ့ရပါဘူးရှင်။လက်တော်ဖြစ်ပေါ်နေတဲ့ရာသီဥတုအခြေအနေဟာကမ္ဘာတောင်ပတ်တန်းဩစတြေးလျတိုက်နယ်အာဖရိကအခြေဘက်ကအိန္ဒိယသမုဒ္ဒရာတောင်ပိုင်းမှာမုန်တိုင်းတွေမြူးနေတဲ့အခါမြောက်ဘက်ခြမ်းကိုပေါ်ပါလေးလာတိုက်ခတ်နေတာဖြစ်ပြီးဘင်္ဂလားပင်လယ်အော်နဲ့အိန္ဒိယနိုင်ငံအခြေဘက်ခြမ်းကလေးစီးကျောင်းတွေနဲ့တူမိုးတိမ်ကြွာမြန်မာနိုင်ငံဘက်ကိုရွှေလျားကမြောက်ဘက်ကလေးရည်တွေနဲ့တွေ့တဲ့အခါမှာတော့အချိန်ခါမို့မိုးပေါ်ပါရွာသွန်းနိုင်တာတွေဖြစ်ပေါ်နေတာပါရှင်။အယ်နီညိုရဲ့အားအကောင်းဆုံးခြေနေတွေကကြောတာသွားပြီဖြစ်လို့အချိန်ခါမို့မိုးရွာနေသွားတာလို့ယူဆရပါတယ်။အနီညိုကာလမှာ IOR report တာဆက်ပြီးအကောင့်နေရင်တော့အချိန်ခါမို့ရေကြီးတာတွေဒီပါဖြစ်ပေါ်နိုင်ပါတယ်ရှင်။ပြိတ္တများရှင်။ရာသီဥတုဖောက်ပြန်လာခြင်းတွေကြောင့်ယခုကြုံတွေ့နေရတဲ့နေ့စဉ်မိုးလေဝသဖြစ်စဉ်တွေမှာမိုးရွာခြင်းနေပူခြင်းအေးခြင်းပူခြင်းများထပ်ပေါ်ပြီးနားလေတတိထားမဲ့အခြေအနေတခုရှိပါသေးတယ်။ဒါကတော့ကမ္ဘာကြီးပူနွေးလာခြင်းကြောင့်ဖြစ်ပေါ်လာနေတဲ့နောက်ဆက်တွဲရာသီဥတုဖောက်ပြန်ခြင်းပင်လယ်ရေမျက်နှာပြင်မြင့်တက်နေခြင်းမုန်တိုင်းဖြစ်လာတဲ့ချိန်ရင်ပိုများလာခြင်းနိုင်ခြင်းနဲ့မုန်တိုင်းဖြစ်လာရင်ပိုအားကောင်းနိုင်ခြင်းအယ်နီညိုနဲ့လာနီညိုအိုင်ယိုရီပေါစတစ်နက်ဂတစ်ဖြစ်စဉ်တွေဖြစ်ပေါ်ခြင်းဆိုတာတွေဖြစ်ပြီးအသေးစိတ်ကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ပြည့်ပြီးနားဆင်ကြည့်ရှုနေကြတဲ့ပရိသတ်ဦးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရဲ့ရှင်။ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။